မင်္ဂလာပါရှင်2024ခုနှစ်ဧပြီလ19ရက်နေ့မှ25ရက်နေ့အထိမြန်မာတက္ကသိုလ်1386ခုနှစ်တကူးလာဇန်17ရက်နေ့မှတကူးလာပြည့်ကျော်2ရက်နေ့အတွင်းဖြစ်ပေါ်နိုင်တဲ့စိုက်ပျိုးမိုးလေဝသအခြေအနေခန့်မှန်းချက်များကိုနေပြည်တော်မိုးလေဝသနဲ့ဇလားဗေဒညွှန်ကြားမှုအစီအစဉ်မှာထုတ်ပြန်ကြေညာပါမယ်ရှင်မင်္ဂလာပင်လယ်ော်အခြေအနေကတော့ကပလီပင်လယ်ပြင်တောင်ပိုင်းနဲ့မင်္ဂလာပင်လယ်ော်တောင်ပိုင်းတို့မှာတိမ်တင့်တက်မှတိမ်ထူထပ်နိုင်ပြီးကပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကြံမင်္ဂလာပင်လယ်တော်တို့မှာတိမ်နှင်းငယ်ဖြစ်တော်နိုင်ပါတယ်။မိုးရွာသွန်းနိုင်မှုအခြေအနေခံမှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီးထပ်ပိုင်း၊ချင်းပြည်နယ်၊ရခိုင်ပြည်နယ်၊မန္တလေးတိုင်းဒေသကြီး၊နေပြည်တော်၊ရှမ်းပြည်နယ်မြောက်ပိုင်း၊တောင်ပိုင်း၊ကယားပြည်နယ်၊ပဲခူးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမှာနေရာကျကျမိုးထစ်ဆုံရွာနိုင်ပြီးစကန္နဲ့တာကြီးအောင်ပိုင်းမကွေတိုင်းဒေသကြီးရှမ်းပြည်နယ်အရှေ့ပိုင်းနဲ့အေရဝတန်ဒေသကြီးတို့မှာတိမ်တင့်တင့်ဖြစ်တော်နိုင်ပါတယ်။အမြင့်ဆုံးပူချိန်ချင်းနဲ့ခမန်းချံများအနေနဲ့ကတော့နေပြည်တော်စကန္နဲ့တာကြီးအောင်ပိုင်းမန္တလေးတိုင်းဒေသကြီးမကွေတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတန်ဒေသကြီးတနင်္သာရီတိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ102ဒီဂရီဖာရန်ဟိုက်မှာ112ဒီဂရီဖာရန်ဟိုက်အတွင်စကန္နဲ့တာကြီးထပ်ပိုင်းကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းရခိုင်ပြည်နယ်နဲ့ကယားပြည်နယ်တို့မှာ98ဒီဂရီဖာရန်ဟိုက်မှာ101ဒီဂရီဖာရန်ဟိုက်အတွင်းနဲ့ရှမ်းပြည်နယ်တောင်ပိုင်းနဲ့ချင်းပြည်နယ်တို့မှာ80ဒီဂရီဖာရန်ဟိုက်မှာ90ဒီဂရီဖာရန်ဟိုက်အတွင်းရှိနိုင်ပါတယ်အနှိမ်ဆုံးပူချိန်အခြေအနေခံမှန်းချက်များအနေနဲ့ကတော့ချင်းပြည်နယ်မှာ49ဒီဂရီဖာရန်ဟိုက်ခန့်စကန္နဲ့တာကြီးထပ်ပိုင်းကချင်ပြည်နယ်ရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာ60ဒီဂရီဖာရန်ဟိုက်မှာ87ဒီဂရီဖာရန်ဟိုက်အတွင်းနဲ့နေပြည်တော်စကန္နဲ့တာကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတန်ဒေသကြီးတနင်္သာရီတိုင်းဒေသကြီးရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ82ဒီဂရီဖာရန်ဟိုက်မှာ83ဒီဂရီဖာရန်ဟိုက်အတွင်းရှိနိုင်ပါတယ်လေတို့ဆိုတိုင်းစားအချိန်နဲ့ခံမှန်းချက်များအနေနဲ့ကတော့စကန္နဲ့ဒေသကြီးအောက်ပိုင်းမကွေတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်တောင်ပိုင်းတို့မှာ45ရာခိုင်နှုန်းမှာ56ရာခိုင်နှုန်းအတွင်းကချင်ပြည်နယ်စကန္နဲ့ဒေသကြီးထပ်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းနေပြည်တော်ကယားပြည်နယ်ရန်ကုန်တိုင်းဒေသကြီးမွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာ59ရာခိုင်နှုန်းမှာ68ရာခိုင်နှုန်းအတွင်းနဲ့ချင်းပြည်နယ်ရခိုင်ပြည်နယ်ပဲခူးတိုင်းဒေသကြီးအေရဝတန်ဒေသကြီးရှမ်းပြည်နယ်အရှေ့ပိုင်းနဲ့ကရင်ပြည်နယ်တို့မှာ69ရာခိုင်နှုန်းမှာ80ရာခိုင်နှုန်းအတွင်းရှိနိုင်ပါတယ်။ပင်ငွေ့ရင်ငွေ့ပြန်လုံခြေနေခံမှန်းချက်များအနေနဲ့ကတော့ချင်းပြည်နယ်ရခိုင်ပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းကယားပြည်နယ်နဲ့ကရင်ပြည်နယ်တို့မှာ38မီလီမီတာမှာ40မီလီမီတာအတွင်းကချင်ပြည်နယ်စကန္နဲ့ဒေသကြီးထပ်ပိုင်းမန္တလေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းပဲခူးတိုင်းဒေသကြီးအေရဝတန်ဒေသကြီးရန်ကုန်တိုင်းဒေသကြီးမွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာ48မီလီမီတာမှာ50မီလီမီတာအတွင်းနဲ့စကန္နဲ့ဒေသကြီးအောက်ပိုင်းနဲ့မကွေတိုင်းဒေသကြီးတို့မှာ58မီလီမီတာမှာ60မီလီမီတာအတွင်းရှိနိုင်ပါတယ်။မြေစီလောင်အောင်ရေအခြေအနေခံမှန်းချက်များအနေနဲ့ကတော့တိုင်းဒေသကြီးနဲ့ပြည်နယ်အသီးသီးတို့မှာ6တွေ့အခြေအနေမှာရှိနိုင်ပါတယ်။စိုက်ပျိုးရေးမိုးလေဝသအခြေအနေခံမှန်းချက်များကိုကြည့်ရှုနေကြတဲ့မိဘပြည်သူပေါင်းကိုယ်စိတ်နှစ်ဖြာစမ်းမချမ်းသာကြပါစေရှင်။